ောင်းလေးဖြစ်ချင်တဲ့သူဆိုတာမြစ်ပင်မှာကိုကြောက်နေလို့မဖြစ်ဘူး။ချွေရခက်တဲ့အစွန်းထင်းတွေကိုဖယ်ရှားပေးတဲ့အပြင်အနံလေးကလည်းမှုင်းနေတာပဲ။အမေရှိရင်အီလန်အဖရာအသက်ရှိတယ်ခရစ်စတီယာနိုရော်နယ်ဒိုဟာချစ်သူနဲ့ဆေးစပ်လိုက်ပြီးဆိုတဲ့သတင်းတွေပြန့်နှံ့လာပါတယ်။မျိုးဆက်တစ်ခုရဲ့ကမ္ဘာအကောင်းဆုံးဘောလုံးသမားတဦးအဖြစ်သတ်မှတ်ခံထားရတဲ့ပေါ်တူဂီလက်ရွေးစင်အသင်းခေါင်းဆောင်ဟာသူနဲ့နှစ်နှစ်လောက်တွဲလာတဲ့ချစ်သူဂျော်ဂျီနာရိုဒရီဂွစ်ကိုလက်ထပ်ခွင့်တောင်းခဲ့တယ်လို့ဆိုပါတယ်။အသက်24နှစ်အရွယ်စပိန်မော်ဒယ်ကလည်းဂျူဗင်တက်ကစားသမားရဲ့ကမ်းလှမ်းမှုကိုဝမ်းမြောက်ဝမ်းသာလက်ခံခဲ့ကြောင်းနှိစက်သူတွေကပြောပါတယ်။ရော်နယ်ဒိုဟာရုရှားစူပါမော်ဒယ်အရီနာရှေးလို့နာမည်ကျော်အလှမယ်ရင်းနဲ့ပါတွဲခဲ့ပူးပင်မဲ့အိမ်ထောင်တော့မပြုတ်ခဲ့ပါဘူး။အသက်33နှစ်အရွယ်ကစားသမားဟာဂျော်ဂျီနာနဲ့2016မှာစတင်ချစ်ကြွမ်းဝင်ခဲ့ပြီးသူတို့ဇုံတွဲမှာအီလာနာဆိုတဲ့သမီးလေးတဦးတောင်ဖွားမြင်ထားပါပြီ။သူတို့ဇုံတွဲနဲ့အတွင်းကြကြတည်ကျွမ်းသူအချို့ကတော့ဆင်းဆက်ကြောင်းလမှုတရင်ဟာမှန်ကန်ပေမဲ့အသေးစိတ်အချက်အလက်တွေကိုတော့မသိရသေးဘူးလို့ပြောကြထားပါတယ်။လောလောဆယ်မှာတော့ဂျော်ဂျီနာကလက်ထပ်ဝတ်စုံအချို့ကိုတော့ရွေးချယ်ပြီးတော့စောင့်ဝင့်ကြည့်ရင်ပျော်ရွှင်နေတယ်လို့ဆိုပါတယ်။လက်ရှိထွက်ပေါ်နေတဲ့တရင်တွေနဲ့ပတ်သက်ပြီးတော့ကာယကံရှင်ဇုံတွဲကတော့ဘာမှချက်မှမပေးသေးဘူးလို့သိရပါတယ်။